မိုးဆူးမြို့ကို IS တို့ထံကနေပြန်လည်သိမ်းပိုက်နိုင်ခဲ့ပေမဲ့မိုးဆူးမြို့ကဆုံးခွာထွက်ပြေးလာကြတဲ့လူသက်တမ်းကျော်အနက်လူ2သိန်းခန့်သာနေရဲကိုပြန်နိုင်သေးတဲ့အတွက်လူ8သိန်းကျော်ဟာအင်ယာမင်းအဖြစ်တန်းနေသေးတယ်လို့ကုလသမဂ္ဂကပြောပါရယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလနှောင်းပိုင်းလောက်ကစပြီး IS တို့ထိန်းချုပ်ထားတဲ့မိုးဆူးမြို့ကိုအီရတ်စစ်တပ်ကထိုးစစ်ဆင်ခဲ့ပြီးနောက်ပိုင်းလူပေါင်းသက်တမ်းခန့်မြို့ကိုဆုံးခွာထွက်ပြေးခဲ့ရပါရယ်။အခုမိုးဆူးမြို့ကို IS တို့ထံကနေပြန်လည်သိမ်းပိုက်ရရှိခဲ့ပေမဲ့လူပေါင်း8သိန်းကျော်ကတော့အင်ယာမင်းအဖြစ်တန်းရင်းခဲ့တယ်လို့နိုင်ငံတကာရွှေပြောင်းအခြေချသူများအဖွဲ့အစည်း IOM ကပြောပါရယ်။အနောက်နိုင်ငံတွေရဲ့အကူအညီနဲ့ IS တို့ကိုထိုးစစ်ဆင်ခဲ့ရမှာမိုးဆူးမြို့ကိုအပြည့်အဝပြန်လည်ထိန်းချုပ်နိုင်ပြီဖြစ်တယ်လို့အီရတ်ဝန်ကြီးချုပ်ဟိုက်ဒါ L အဘာဒီကဇွန်လ10ရက်နေ့ကကြေညာခဲ့ပါရယ်။ဒါပေမဲ့မိုးဆူးမြို့တစ်မြို့လုံးနီးပါးဟာတိုက်ပွဲတန်ကြောင့်စစ်စစ်ညက်ညက်ကြေကကျန်ခဲ့ပြီးအပြည့်အစည်းအပိုင်းအစတွေကိုဖယ်ရှားရှင်းလင်းပြစ်ဖို့လိုအပ်နေရလို့သိရပါရယ်။အင်ယာမဲ့စစ်ဘေးဒုက္ခသည်တွေမိုးဆူးမြို့မှာပြန်လည်အခြေချနိုင်ရေးဟာအကြီးမားဆုံးဖြေရှင်းရမယ့်ပြဿနာတစ်ခုဖြစ်တယ်လို့လည်းအီရတ်နိုင်ငံဆိုင်ရာ IOM ဥက္ကဋ္ဌ Thomas Lothar Weiss ကပြောကြားသွားခဲ့ပါရယ်။မိုးဆူးမြို့ကိုဂျီဟက်အဖွဲ့ဝင်တွေကထိန်းချုပ်ထားခဲ့တာဟာ၃နှစ်ကြာမြင့်ခဲ့ပြီးမိုးဆူးမြို့ကိုပြန်လည်ရရှိဖို့အတွက်အီရတ်တပ်ဖွဲ့ဝင်တွေနဲ့ IS တို့ရဲ့ပြင်းထန်တဲ့တိုက်ပွဲတွေအတွင်အရသာထောင်ပေါင်းများစွာတည်ဆုံခဲ့ရပြီးလူပေါင်းသက်တမ်းခန့်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။အီရတ်တပ်ဖွဲ့ဝင်တွေရဲ့မိုးဆူးမြို့သိမ်းတိုက်ပွဲတွေအတွင်အမေရိကန်ဦးဆောင်တဲ့မဟာမိတ်တပ်ဖွဲ့တွေကလေကြောင်းကနေပစ်ကူပေးကာစစ်ဘက်ဆိုင်ရာအကြံပေးတွေကိုလည်းမြေပြင်တပ်ဖွဲ့တွေထံဆင်လွတ်အကူအညီပေးခဲ့တယ်လို့သိရပါတယ်။